ျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar တူရကီတမရအာဒူဂန်ရဲ့ဂျမဝန်ကြီးချုပ်အန်ဂျလာမာကေတို့ဟာတောက်ကြနေကဘာလီမှာတွေ့ဆုံခဲ့ကြပြီးစီးရီးယားဒုက္ခသည်အရင်နဲ့ဖန်ဆီးခံထားရတဲ့ဂျမန်တည်င်းထောက်သူအရေးတည်င်းစာရှင်းလင်းပွဲလုပ်ပြီးပြောခဲ့ပါတယ်။နိုင်ငံကောင်းဆောင်တွေရဲ့ပူးတွဲတည်င်းစာရှင်းလင်းပွဲမှာတူရကီတည်င်းထောက်တယောက်ကိုလုံခြုံရေးတွေကတည်င်းစာရှင်းလင်းပွဲကနေဖယ်ရှားခဲ့ရပါတယ်။ဂျမန်တည်င်းထောက် DPA အဆိုအရတော့တူရကီမှာဖမ်းဆီးခံထားရတဲ့တည်င်းထောက်ကိုလူပိဖို့တီရှာဝုထားတဲ့တည်င်းထောက်ကိုဖယ်ရှားခဲ့တာလို့ဆိုပါတယ်။ Das ist ja auch niemandem verborgen geblieben.ကျမတို့နိုင်ငံသားမှာမတူညီကွဲပြားမှုတွေအများကြီးရှိနေတယ်ဆိုတာကိုလူတိုင်းသတိပြုမိပါတယ်။တရားဥပဒေစိုးမိုးရေးလွတ်လပ်စွာပြောဆိုရေးသားထုတ်ဖော်ခွင့်တွေနဲ့အတူမိခွန်းတွေကဆက်ဆက်နေပါတယ်။အချို့ကိစ္စတွေကဖြေရှင်းနိုင်ခဲ့လို့ဝန်တာရပါတယ်။အချို့ကိစ္စတွေကလွတ်မြောက်သွားပါပြီ။ဂျမန်နိုင်ငံသားတွေဖမ်းဆီးခံထားရစေရှိပါတယ်။ဒီကိစ္စကိုမြန်မြန်ဖြေရှင်းသွားဖို့လိုပါတယ်။2016အာနာတိန်ဖို့ကျူးစားတဲ့လောက်ရဖြစ်ပြီးတဲ့နောက်လူတွေကိုဖမ်းဆီးဖြိုခွင်းခဲ့ရမှာဖမ်းဆီးထားတဲ့ဂျမန်တွေကိုပြန်လုပေးဖို့ကိုလည်းတူရကီဝန်ကြီးချုပ်ကိုအန်ဂျလာမာကဲကပြောခဲ့ပါတယ်ဒီလိုဖမ်းဆီးခဲ့မှုတွေကြောင့်နိုင်ငံခြားဆက်ဆံရေးတွေပူဆိုရခဲ့ပါတယ်တူရကီထောက်လှမ်းရေးစနစ်အတွင်းဒဏ်ရာမဟုတ်ပဲပါဝင်နေတာကိုသိသလားလို့ကျွန်တော်မေးခဲ့မယ်ဆိုရင်တူရကီတရားစီရင်ရေးစနစ်ထဲဒီလူဘာကြောင့်ဖမ်းဆီးထိန်းသိမ်းခံရသလဲဆိုတာမင်းကိုထုတ်မယ်ဆိုရင်ဖြေကတော့ကျွန်တော်တို့ဟာတရားစီရင်ရေးစနစ်ကိုလေးစားဖို့လိုတယ်ဆိုတာပါပဲတူရကီမှာဖမ်းဆီးခံထားရတဲ့ဂျမန်နိုင်ငံသား35ယောက်ရှိပြီးသူတို့အားလုံးဟာနိုင်ငံရေးနဲ့ဆက်နွယ်ပြီးထိန်းသိမ်းခံထားရတာဖြစ်တယ်လို့ဆိုပါတယ်အများစုကတော့လူမြောက်ခဲ့ပေမဲ့၅ယောက်ကတော့ကြံတည်တယ်လို့ဆိုပါတယ်